ခင်ဗျားတိုင်းမှာရှာတွေ့နိုင်တဲ့အရာဟာအလှပတရားပဲဆိုတာကျွန်တော်သိပြီအဲ့လိုလှပတရားနဲ့တူတဲ့ပစ္စည်းတစ်ခုရှိသေးတယ် Mi coda mierda, lo inuit pi